တနင်္လာနေ့တိုင်းတွင်းမှာဒေသဖွံ့ဖြိုးရေးအတွက်အစိုးရအထောက်အပံ့အားနည်းလာကြောင်းကိုရူကိုရာစနစ်နဲ့လုံခြုံနေရတယ်လို့ဒေသခံတွေကတိုင်းဝန်ကြီးချုပ်နဲ့တွေ့ဆုံပွဲမှာပြောဆိုပါတယ်ကိုအောင်ကျော်သတင်းပေးပို့ထားပါတယ်ရှင်တလင်းသာရီတိုင်းဝန်ကြီးချုပ်ဒေါ်လဲလဲမော်နဲ့အစိုးရအဖွဲ့ဝင်တွေဟာတလင်းသာရီတိုင်းမြင်းမြို့ပလဲရတနာခမ်းမမှာဇွန်လ၄ရက်နေ့ကဒေသခံပြည်သူတွေနဲ့တွေ့ဆုံခဲ့ပါတယ်တွေ့ဆုံတဲ့နေရာမှာတလင်းသာရီတိုင်းတွင်းမှာလက်စစ်မီတာကားတွေဈေးနှုန်းမြင့်မားနေတဲ့ပြင်အခြားကဏ္ဍတွေမှာလည်းအစိုးရဘက်ကထောက်ပံ့မှုတွေအားနည်းနေတယ်လို့ဒေသခံတွေကပြောဆိုပါတယ်အတည်ရလို့ဆိုကျွန်တော်တို့ကဒီမီတာခန့်တဲ့ကျွန်တော်တို့ကဝန်ထမ်းဖို့ဖြစ်နေပါအခြားစီးပွားရေးနေတဲ့တွေကအများကြီးဖြစ်ပါတယ်အခုကဘုမီလေးရဲ့ကုလသမဂ္ဂလုပ်နေပါဒီနေ့တော့နိုင်ငံတော်အစိုးရဒီချောင်းပြဆက်ဖို့ဒီနောက်တည့်တိုင်းအစိုးရပါဠိလာပတ်ဖို့ပြည်တယ်မသိဘူးလားအစိုးရဘယ်လိုနေရာပကံနာပါဠိလဲကျွန်တော်တို့အဲ့လိုပုဂ္ဂိုလ်ကကြည့်ရခဲ့ဗေဒမလို့ကတွက်ကြည့်လိုက်ပါပုဂ္ဂိုလ်ကဆေးရုပ်ပုဂ္ဂိုလ်ကတောက်ပုဂ္ဂိုလ်ကပုဂ္ဂိုလ်ကကြည့်လို့ကျွန်တော်မျိုးကပုဂ္ဂိုလ်ကမျိုးဖြစ်နေပါဘူးခင်ဗျာဘုရားကတော့အစိုးရဘာဠိနာကျွန်တော်တို့ဘာဠိနာပတ်ဖို့ပြည်တယ်ဘာဠိနာလုပ်ပြီးတယ်ဗျာဒီတိုင်းပဲကျွန်တော်ထိုက်ကြည့်နေပါလားခင်ဗျအစိုးရထိုက်ကြည့်နေတာကြာလာပါပြီခင်ဗျအဲ့ဒါကျွန်တော်တို့ရေအစိုးရအနေနဲ့ပေးဆက်ရမယ့်အမေရိကန်ဒေါ်လာတန်ပေါင်း9000ကျော်ရှိတာဖြစ်လို့တိုင်းဒေသနဲ့ပြည်နယ်တွေကိုပံ့ပိုးမှုအားနည်းရတာဖြစ်တယ်လို့တလင်းသာရီတိုင်းဝန်ကြီးချုပ်ဒေါ်လဲလဲမော်ကပြောကြားလိုက်ပါတယ်အစိုးရကသူချပေးထားတဲ့ဘတ်ဂျက်အတိုင်းကမှလိုဝါချင်းဖြစ်ပါတယ်ကျွန်တော်တို့ဘတ်ဂျက်တစ်နှစ်တစ်နှစ်ကို118 billion ရပါတယ်118 billion ဆိုတာအလားစားပေးရတယ်ဟိုကိစ္စဒီကိစ္စနဲ့ဘယ်တော့မှကျမတို့ဒီရက်စစ်အတွက်သုံးဆွဲဖို့မရှိပါဘူးမိလိုက်နေဆွဲရပါတယ်ဒါဆိုရမှာတစ်နှစ်တစ်နှစ်ကို billion 30လောက်ကျမတို့လက်စစ်အတွက်ပံ့ပိုးပေးခြင်းဖြစ်ပါတယ်ဒီထက်တော့ကျမတို့လုပ်ပေးနိုင်ပါဘူးဘာဖြစ်လို့လဲဆိုတော့ဆိုရဒီလေကျွေးစနစ်နဲ့သွားနေရတဲ့အတွက်ကြောင့်လို့ဖြစ်ပါတယ်ကျမတို့ဆိုရမှာပေးဆက်ရမယ်အမေရိကန်ဒေါ်လာတန်ပေါင်း9000ကျော်ရှိပါတယ်ဒီကျွေးကိုလည်းကျမတို့ဖက်ဆက်နေရတဲ့အတွက်ကြောင့်လို့ကျမတို့တလင်းသာရီတိုင်းတွင်းမှာအစိုးရအနေနဲ့လက်စစ်မီမပေးနိုင်တာကြောင့်လက်စစ်မီလင်းရေးအတွက်ဒေသခံတွေကကိုထူကိုထားစနစ်အပြင်ပုပ်ပလိကကုမ္ပဏီတွေက73စီစက်ကြီးတွေအသုံးပြုပြီးမီးပေးနေရပါတယ်။အဲဒါကြောင့်73စီဈေးနှုန်းပေါ်မူတည်ပြီးလက်ရှိမှာတော့မီတာကတူယူနစ်ကို400ကျော်ထိပေးဆောင်နေရပါတယ်။ကျွန်တော်အောင်ကျော်သတင်းပေးပို့ထားတာပါ။